ဒီလိုအတိုင်းအကုန်လုံးလည်းကျေးဇူးများဟိုက်တင်ပါတယ်ပြီးတော့အတိုင်းအကုန်လုံးလည်းကျေးဇူးများဟိုက်တင်ပါတယ်ဘုံခိုင်းလို့မရအောင်မညီမညီလုပ်ပေးတဲ့အတွက်ကြောင့်မလို့နောက်စီးရီးစီးရီးစီးမှာလည်းလာခဲ့ပါမယ်အေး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 
ဒီစီမာဒါခေါင်းလက်တွဲခွင့်ရရတဲ့ဒါ producer ဟိုဝန်ကုန်းနဲ့ကိုတူတူဟိုဝန်ကုန်းတင်ပါတယ်ပါတဲ့အင်္ဂိုင်းနဲ့ကျေးဇူးအများကြီးတင်ပါတယ်အားလုံးဒီဒီဆက်ွက်အောင်မြင်ပါစေနိုင်တော့မယ်သူကလိုက်ရှင်နေပြီမင်းလိုက်ရှင်နေပြီပြောပါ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 ဒီသာကူမြောက်ကိုတိုင်းတာတွေပေါင်းနေစီနီယာတွေကိုရီမာတွေကိုကျတဲ့မပူတို့ပြီးရင်ကိုကြီးတော့မောင်လေးကျတဲ့မောင်လေးမောင်လေးဘုဆင်မအားလုံးဒီသူညာရင်တင်ပါတယ်ပေါင်းနေအမောကုံလုံးလေးတင်ပါတယ်အားလုံးဒီသူညာရင်တင်ပါတယ်ရင်းနေပြီအောင်ပြပါစေမင်းလိုက်ရှင်နေပြီ။အာကူပါနော်။ဒီရင်းသွေးဖွက်ပါပါဒီအခုတစ်ဖွက်လုံးပေါ့နော်။ဒီအတားရီအားလုံးကိုဒီဆက်ဖွက်ရမကြီးမညူပဲနဲ့ပေါ့နော်။သေးသေးချာချာလေးရိုက်ပေးတယ်၊ဂယူးစိုက်ပေးတဲ့အတွက်ပေါ့နော်။အားလုံးအတားရီအားလုံးလှမ်းကြသမျှ။ကြသမျှ။ကြသမျှလှမ်းပါအောင်ပေါ့နော်။အားလုံးရိုက်ပေးတဲ့အတွက်ဒီဆက်ဖွက်အားလုံးကျေးဇူးအများကြီးတင်ပါတယ်။ဘိုးဆန်ဆန်ဘိုးယူရိုဆန်ဆန် production team production team ကို thank you so much အခုလိုမျိုးအခြေအနေအများကြီးပေါ်လို့ပြောရတဲ့အချိန်မှာစီးလို့ရတယ်လို့ပြောရတယ်အားလုံးကျေးဇူးတင်ပါတယ်။ကဲပြောရတဲ့အတိုင်းပဲအကုန်လုံးဆက်သူပါလေ။ကဲအဲ့ဆိုတော့အဓိကကြည့်ကြတာကလည်းလိုက်ပါပြီ။ Right don't say ဘာလာချက်ကောဟောပေါ်သားစားပဲ။ပုံတော့ဟုတ်ကဲ့တုံးသိပ်ဖြစ်သွားတော့အရာကိုပါတော့ตมิซุไอ้หนองลาวอู้ยินด้วยบ่เนาะ4ซีรีส์ซออดุละด้วยไลบรีชั่นทีมโหเจซุอยากให้ติดมาเด้พี่ว่าอันตรายอกลงเลยเจซุอยากให้ติดมาเด้บงคายซุอยากมันยิ้มไม่อยู่ลงไปได้ด้วยจังบ่รู้นอกซีรีส์ซีรีส์มาเลยลาให้บ่าเด้เย้ๆๆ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 
ောင်သူကြီးရနော်ကိုအောင်သူနဲ့ကိုကျွန်တော်တို့လည်းသူပဲကျေးဇူးတင်ပါတယ်ပါတယ်ဒီကောင်ကအားလုံးလည်းကျေးဇူးတင်တယ်ဒီလိုရှိနေတဲ့အောင်မြင်တယ်ဆိုတော့လည်းယုံကြည်ပါတယ်ပြည်သက်တွေလည်းတစ်သက်လည်းကြာပြီးကြိုက်ကြပါပါတော်တော်ခေါင်းလက်တဲ့တွဲခွင့်ရရင်တွေ့တာပရိုဒျူဆာဟိုဟိုနဲ့ကိုတကယ်ဟိုဟိုဟိုတင်မာရဲ့ပါတဲ့အင်္ဂိုင်းနဲ့ကျေးဇူးအများကြီးတင်မာရဲ့အားလုံးကိုတီတီစက်ပွဲရအောင်ပါအမြင်ပါစေရှင်နိုင်တော်မယ်ဆိုတာနိုင်ချင်တယ်ပြန်နိုင်ချင်တယ်ပြန်လိုက်ချင်တယ်ပြီးတော့ပြောပါပြောပါပြောပါတော့တိတ်တော့တိတ်ဆက်လုပ်လိုက်ကြရမီစပီချ်နဲ့ဟုတ်ပါဘူးအားလုံးဘေးရနေကင်းရနေအလုံးလုံးခွင့်ရတာပဲကျေးဇူးများကြီးတင်လာပါပြီအဲ့တော့အားလုံးကျေးဇူးများကြီးတင်ပါတယ်နောက်ထပ် shoot နေမှာလည်းပြန်ပြီးတော့ဆုံးဖြတ်ပါလိမ့်ရှင်ဘာကိုနေအောင်ပါကိုရီမာတွေကိုကျနဲ့မပူလို့ပြီးရင်ကိုကြီးတော့မော်လေးချက်တယ်မော်လေးမောင်လေးအားလုံးကျေးဇူးများကြီးတင်ပါတယ်မော်လေးအမောကုံလုံးလေးတင်ပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်ရေသွေးကြီးအောင်ပြပါစေမင်းလိုက်ချင်တယ်အော်ခုပေါ့နော်ဒီရေသွေးဖက်ပါပေါ့ဒီအခုတစ်ဖက်လုံးပေါ့နော်ဒီအတားရီအားလုံးပေါ့ဒီဆက်ဖွဲ့ကမညီမညူပဲနဲ့ပေါ့နော်တိတိချာချာလေးရိုက်ပေးတယ်ဂယူးဆိုင်ပေးတဲ့အတွက်ပေါ့နော်အားလုံးအတားရီအားလုံးလှချာသမီးအားချာသမီးချာသမီးအားလှပါအောင်ပေါ့နော်အားလုံးရိုက်ပေးတဲ့အတွက်ဒီဆက်ဖွဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်ဘိုးဆန်ဆန်ဘိုးယူရိုဆန်ဆန် production team production team ဘိုးဆန်ဆန်ကိုလိုမျိုးအခြေအနေအများကြီးပုံပေါ်သွားတဲ့တိုင်မှာစီးလုံးနဲ့ပုံပေါ်ပြရတယ်အားလုံးကျေးဇူးတင်ပါတယ်ကဲပြောရတဲ့အတိုင်းပဲအကုန်လုံးဆက်တူပါမယ်လို့ကဲအဲ့ဆိုတော့အဓိကစီးကတော့ဒီမဲလိုက်ပါပြီကဲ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  right 3 day ဘာလာဆက်ကောဟောပေါ်သားပဲပုံတော့တာBaby, get ready. อ๋อตะแกต้องได้ขึ้นตัวอย่างกูป่ะเนาะI'm so done with you.